Second runner at Crown ကိုကြည်ကြည်နက်နက်လက်ခံနိုင်မှာတဘောရာကြီးတို့ဖြစ်နိုင်မယ်လို့တဲဆုံငင်းကိုပြောလာတဲ့ရန်အောင်ပရိသတ်ကြီးအလုံးမင်္ဂလာပါရှင့်ဘာမီစနောက်ကနေပြန်လဲကြိုးစားလိုက်ပါတယ်နိုင်ငံကျော်အကယ်ဒမီများရှင်မင်းသားကြီးရန်အောင်ကတော့အခုလက်ရှိမှာအရန်ကိုမာလူပြောများနေတဲ့အလားမဲ့ပြိုင်ပွဲကြီးနဲ့ပတ်သက်ပြီးရောသူရဲ့အတွေ့အကြုံတွေနဲ့ရှင်းပြီးထင်မြင်သုံးသပ်ချက်တွေကိုပြောဆိုလာခဲ့ပါတယ်သူကလည်းအလားမဲ့ပြန်ပွဲတော့ဝင်မပြန်ခဲ့ဘူးပဲ။အကယ်ဒမီစုပေးပွဲတွေများစွာကိုတက်ရောက်ခဲ့တဲ့အပြင်အတွေ့အကြုံတွေအများကြီးရှိတဲ့သူတယောက်ဖြစ်တာကြောင့်အနိုင်အရှုံးဆိုတာကိုဘယ်လိုမျိုးစိတ်သဘောထားနဲ့လက်ခံသင့်တယ်ဆိုတဲ့အကြောင်းကိုကောင်းကောင်းကြည့်သိနေခဲ့ပါပြီ။အခုဆိုရင်လည်းအလားမဲ့လေးတဲစုငိန်ကအရန်ကိုမျှော်မှန်းပြီးတော့လိုချင်နေခဲ့တဲ့ဝင်နာစုတရဖူကြီးကိုမရရှိခဲ့ရကြောင်းဝမ်းနည်းစွာနဲ့ငိုကြွေးပြီးတော့မျှော်လင့်ချက်တွေပြသသွားပြီးဆိုပြီးထင်မြင်နေခဲ့တာပဲဖြစ်ပါတယ်။ဒီမအနေနဲ့ဘလို့မှလက်သေးမခတ်နိုင်ပဲယူကြုံမရဖြစ်ပြီးတော့ငိုကြွေးနေရတဲ့အပေါ်မှာရန်အောင်ကတော့ကောင်းကောင်းကြီးနားလဲတယ်လို့ဆိုပါတယ်။ဘာလို့လဲဆိုတော့သူကိုယ်တိုင်ကလည်းအကယ်ဒမီစုပေးပွဲတွေများစွာမှာအကယ်ဒမီစုကြီးတွေကိုရရှိလိမ့်မယ်လို့ခန့်မှန်းထားခဲ့ရပေမယ့်တကယ်တမ်းမှာတော့ရရှိမလာခဲ့တဲ့အတွက်မျှော်မှန်းထားတဲ့အတိုင်းဖြစ်မလာတဲ့အပေါ်မှာဘလောက်ထိဝမ်းနေရတယ်ဆိုတာကိုကိုချင်းစာနာမိရလို့ဆိုပါတယ်။အကယ်ဒမီစုပေးပွဲတွေမှာကိုရမယ်လို့တေချာပေါက်ထင်ခဲ့ပြီးတော့မရရှိခဲ့တဲ့နှစ်တွေမှာလည်းဘယ်သူကမှအပြစ်တင်လို့မရပဲနဲ့ရလက်ကိုအမှန်တိုင်းလက်ခံပြီးတော့စ조사ပြီးတော့ပြုံးနေခဲ့ရတာတွေရှိရလို့ဆိုပါတယ်အလားမဲ့လေးတဲဆုငိန်ကတော့အသက်ငယ်ရွယ်လုံးသူလေးဖြစ်တာကြောင့်မျှော်မှန်းထားတဲ့အတိုင်းဖြစ်မလာခဲ့ချိန်မှာပေါက်ကွဲပြီးတော့ကလေးစိမ့်နဲ့ငိုကြွေးခဲ့တာကိုလည်းနားလည်နိုင်ခဲ့ပါတယ်ဒါပေမဲ့ဖြစ်ပြီးခဲ့တာတွေကဘာမှပြန်ပြီးတော့ပြင်ဆင်လို့မရတော့တာတွေကြောင့်အခုလက်ရှိရရှိလာတဲ့နေရာကိုပဲကြည်ကျင်နက်နက်နဲ့လက်သိမ့်ခံနိုင်မှသာနောက်ထပ်ဘဝတလန်အတွက်အများကြီးစူးစမ်းဖို့ခွန်အားတွေရရှိလာမှလို့ရန်အောင်ကအကြံပေးလာခဲ့ပါတယ်ဒီအချိန်မှာတုံ့လုပ်ပြီးတော့ဝမ်းနည်းနေရင်ဘာမှဆက်ပြီးတော့ဖြစ်မလာတာကြောင့်ဖြစ်ပြီးခဲ့တဲ့ကိစ္စတွေကိုဒီတိုင်းထားခဲ့ပြီးတော့အတွေ့အကြုံတစ်ခုရရလို့ပဲသဘောထားစေချင်တယ်လို့ဆိုပါတယ်အခုလိုမျိုး second runner အဆုကိုရရှိခဲ့ရကောတကယ့်ကိုမှဒူးကြုံလုံးလှပြီးတော်ယုံလူတွေမရရှိနိုင်တဲ့နေရာတစ်ခုဖြစ်တဲ့အတွက်ဒီရလက်ကိုပဲကျင်းနဲ့လိုက်ဖို့ရန်အောင်ကတော့ပြောလာခဲ့ပါတယ်တခြားသောအလားအမတွေကလည်းအများကြီးစူးစမ်းခဲ့ပေမဲ့ဒီလိုမျိုးစုကြီးတွေကိုတောင်မရရှိခဲ့ပေလှည့်ပြန်သွားခဲ့ရတဲ့သူတွေလည်းအများကြီးရှိပါတယ်ဒါကြောင့်ကိုကသူများထက်တာတဲ့နေရာတစ်ခုကိုရရှိထားပြီးဖြစ်တာကြောင့်ဒီကနေရရှိလာတဲ့အတွေ့အကြုံတွေကိုအခြေခံပြီးတော့နောက်ထပ်တခြားသောပြန်ပွဲကြီးတွေမှာအမြင့်ဆုံးနေရာကိုရရှိနိုင်မှာဖြစ်တဲ့အတွက်ကျေနပ်စွာနဲ့ပဲလက်ခံလိုက်ဖို့အကြံဉာဏ်ပေးလာခဲ့ပါတယ်တဲဆုံငယ်ရဲ့အသက်ရွယ်နဲ့ဆိုရင်နောက်ထပ်လည်းပြန်ပွဲကြီးတွေများစွာကိုကောင်းကောင်းမွန်မွန်နဲ့အရှင်ပြိုင်နိုင်မှာဖြစ်ပြီးတော့အတွေ့အကြုံတွေရင်းချက်လာတဲ့တနေ့မှာထိုက်တဲ့နဲ့စုကြီးတွေကိုရယူပိုင်ဆိုင်သွားနိုင်မှာပါဒါကြောင့်အခုလိုမျိုးရရှိလာခဲ့တဲ့ second runner up ဆိုတဲ့အနေအားကိုကြည်ကျင်းနန်းနန်းနဲ့လက်ခံနိုင်မှာပဲသဘောထားကြီးတဲ့လူတယောက်ဖြစ်လာပြီးအောင်မြင်ဖို့အတွက်ခြေလှမ်းသစ်စတင်နိုင်မယ်ဆိုပြီးတော့အကြံပေးလာခဲ့တဲ့အပေါ်မှာပရိသတ်ကြီးတို့ရောထောက်ခံကြလားဆိုတာပြောသွားခဲ့ပါအောင်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးကျေးဇူးအထူးပဲတင်ရှိပါရရှင်